မတ်လ၈ရက်နေ့ကမ္ဘာမျိုးသမီးများနေ့ကိုဝမ်းမြဝမ်းသာစွာကျွန်မဂုဏ်ယူပါတယ်။ကျွန်မပြောချင်တာကတော့မြန်မာအမျိုးသမီးတွေဟာယောက်ျားလေးနဲ့တန်းသူအခွင့်အရေးမရရှိခဲ့တာတွေချိုးနှိမ်ခဲ့ရတာတွေကိုလည်းခံစားခဲ့ရတာခေတ်ဆက်ဆက်ပါပဲရှင်။အခုခေတ်မှာတော့မြန်မာအမျိုးသမီးများတွေဟာယောက်ျားရဲ့နဲ့ရင်မောင်တဲပြီးရောဝင်းဝင်းထက်ထဲကြွကြွရွရွတွေရှိလာတာကိုလည်းတွေ့မြင်ရပါတယ်။ကျွန်မတို့ဟာဂုဏ်ယူရပါတယ်။မြန်မာအမျိုးသမီးများတွေဟာတနေ့ထက်တနေ့ပုံမဝင်ကြလာတယ်။ပုံမပြီးလက်တက်တိတွေရှိလာတယ်။အရင်တော့ဆိုလို့ရှိရင်ကဘာနဲ့အမိမြန်မာအမျိုးသမီးများပဲဖြစ်ဖြစ်ကဘာအမျိုးသမီးများပဲဖြစ်ဖြစ်ဖိနှိပ်ခံခြင်းကိုလည်းခံခဲ့ရတာလည်းအားလုံးသိပါတယ်။ကျမတို့အမျိုးသမီးတွေကိုကာကွယ်ပေးနိုင်မဲ့ဥပဒေလေးတွေအစားလည်းရှိစေချင်ပါတယ်ရှင်။ကျမတို့အမျိုးသမီးတွေဟာဆိုလို့ရှိရင်အမြဲတမ်းကြောင်ရွံ့ထိတ်လန့်နေရပါတယ်။ပြီးတော့ညဘက်ညတစ်ကောင်မှဆိုလည်းတွာလာစိတ်ကိုကိုကိုလုံခြုံမှုတွေလည်းမရှိပါဘူး။အဲ့တော့ကဘာမှာပဲဖြစ်ဖြစ်မြန်မာမှာပဲဖြစ်ဖြစ်အမျိုးသမီးများကိုကာကွယ်ပေးနိုင်မဲ့အင်အားလေးတစုရှိစေချင်တာတော့အမှန်ပါပဲရှင်။ဒီကဘာအမျိုးသမီးများနေ့ဆိုတာလေနောက်ဆိုရင်နောက်ဆိုရင်ပဲနောင်လာနောက်သားလေးတွေလည်းလုံခြုံမှုစိတ်ချမှုလေးတွေရှိအောင်မိန်းကလေးအိမ်ကြီးမပြတ်ပြားအောင်ကာမတွေကိုမပေးဆက်နိုင်အောင်သူတစ်ပါးရဲ့ဖိနှိပ်ချုပ်ချယ်မှုလည်းမခံရအောင်ဝင်းဝင်ကြွားကြွားနဲ့ရှိစေချင်ပါတယ်။အရှင်ဆုံးပြောရမယ်ဆိုရင်မခွဲခြားတာအကောင်းဆုံးပေါ့နော်။ဘလို့ပြရမယ်အဲ့လိုမျိုးခွဲခြားတာလည်းမကောင်းအဲ့ဒါကြောင့်မလို့မျိုးသမီးတွေကယောက်ျားလေးနဲ့ခွဲခြားစက်ဆန့်ခံရတာများတော့မနော်အဲ့ဒါကြောင့်တန်းသူကိုခွင့်ရေးလို့ရှင့်တယ်ယောက်ျားလေးလည်းလူပဲမိန်းကလေးလည်းလူပဲအဲ့ဒါကြောင့်မခွဲခြားတာကအကောင်းဆုံးပဲယောက်ျားလေးလုံနိုင်တဲ့အလုပ်လည်းမိန်းကလေးလုံနိုင်တယ်ပြီးတော့တိုင်ငယ်မတိုင်မှုမှာဆိုရင်ကြည်လက်ပင်နေရာမှာပဲကြည်ကြည်မိန်းကလေးနဲ့နာတာပဲများတယ်မိန်းကလေးတွေပဲထိတာများအဲ့ဒါကြောင့်မိန်းကလေးတွေအတွက်ထိရောက်တဲ့ဥပဒေလုံချုံတဲ့ဥပဒေလူချင်းခွဲခြားသက်ဆိုင်ရေးဆိုတာဘာလို့လဲဆိုခွဲခြားသက်ဆိုင်တာဘာလို့မှကြားကြမှာမဟုတ်ပါနဲ့အဲ့ဒါကြောင့်မခွဲခြားကြပါနဲ့လူမင်းခရယောက်ျားလေးရဲ့လူချင်းချင်းတူပဲစီရင်ချမ်းသာတာနဲ့မခွဲခြားပါနဲ့အလုံးအတူတူပဲမခွဲခြားစီချင်းပေါ့နော်အဲ့ဒါကြောင့်ပြီးတော့နိုင်ငံသားမှဆိုရင်လူချုံနဲ့လူချင်းပြောင်းသွားလာရင်လည်းနောက်ဆက်ပြေးမဲ့လူမရှိဘူးဒီနိုင်ငံမှဆိုရင်စီပြေတော့ခုနိုင်ငံမှဆိုရင်လည်းအဲ့လိုမျိုးစီချင်းစီချင်းလည်းပေါ့နော်ရအမျိုးသမီးတွေခွဲခြားဆက်ဆံတယ်ဆိုတာဘယ်လိုလဲဆိုတော့လေဘိုးဘွားတွေခင်တော့ဥစားညီမတို့အဘိုးဘွားတွေပေါ့နော်တိတ်ပြီးတော့ကြောင်းနဲ့အကြောင်းမတက်ရဘူးပြီးတော့ကြောင်းလည်းမဖွေသေးကြောင်းလည်းမရှိသေးဘူးဆိုတော့ဟိုပညာရေးလည်းဟိုဥစားပညာရေးလည်းပညာတွေလည်းမသေးရဘူးပေါ့နော်ကြောင်းနဲ့ကြောင်းတွေနဲ့ကမထိတွေ့ရဘူးပေါ့အဲ့လိုမျိုးဆိုတော့ညီမတို့ကဟိုယောက်ျားလေးတွေနဲ့ရှင်လာလို့စီးရင်ယောက်ျားလေးတွေကပို့ပြီးတော့ညီမတို့ထက်တာလေးပေါ့နော်အဲ့လိုမျိုးပေါ့အော်ညီမတို့ကမင်းမသားဆိုတော့ဟိုကြောင်းလည်းမတက်ရဘူးဆိုတော့ဟိုယောက်ျားလေးနဲ့ရှင်လို့စီးရောညီမတို့ကနေတော့ဟိုနောက်ကျတယ်ပေါ့နော်အဲ့လိုဆိုတော့ပြီးတော့ယွာထဲမှာလည်းဟိုယွာထဲမှာလည်းအမျိုးသမီးတွေဆိုလို့စီးနေကြတယ်နေကြတယ်ဆိုတာအမျိုးသမီးတွေကအာယောက်ျားလေးတို့လိုမျိုးဟိုအာမတန်ဘူးအာမတန်ဘူးပြီးတော့စီဘာမှလည်းဥစားမလုံနိုင်ဘောနော်အဲမိကလေးတွေကိုတို့တွေဥစားခွဲခြားတယ်ဘောနော်အဲ့လိုမျိုးဟိုအဲ့လိုမျိုးဘောလေဒါပေမဲ့အခုအရေးခင်းနဲ့အခုနဲ့ကတော့ဥစားနည်းနည်းတော့ဟိုဥစားနည်းနည်းတော့ခွဲခြားတာကတော့နည်းနည်းတော့ဟိုနည်းနည်းတော့ယော့သွားတယ်ဆိုတော့ပျောက်သွားတယ်တဲ့ဆိုတာကတော့မရှိဘူးဒါပေမဲ့အခုကတော့ညီမတို့ကလေးကြတော့ဟိုကြောင်းတယ်ကြောင်းစာတယ်ကြောင်းနေဥစားတက်ရတယ်စာရည်လည်းတင်ရတယ်ဆိုတော့ဟိုနည်းနည်းတော့မိန်းကလေးတွေဟိုခွဲခြားတာမိန်းကလေးတွေကိုခွဲခြားလာတာနည်းနည်းတော့ယော့သွားတယ်ပေါ့နော်အာဟိုရီတော့ဆိုရင်အော်ယောက်ျားလေးကတနက်ကင်တယ်တနက်ကင်ရင်မိကလေးကကင်လို့မရဘူးပေါ့နော်အဲ့လိုမျိုးပေါ့အော်အဲ့လိုမျိုးခွဲခြားတယ်ပေါ့ဟိုရဆိုယောက်ျားလေးကတနက်ကင်လို့ရတယ်မိကလေးကကင်လို့မရအခုကအဲ့လိုမျိုးမဟုတ်ဘူးအခုကဟိုဥစားယောက်ျားဆန်တဲ့အဲလုံးရက်တယ်လေမိကလေးလည်းလုံးနိုင်တယ်ဟိုဟိုဘလို့ဟိုရဆိုလို့စီဘူဝခိတော့ဆိုရင်ဟိုကားတော့မမြင်ဘူးဒါပေမဲ့ကားမြင်ဘူးတဲ့ဆိုပေမဲ့မိကလေးမောင်းတာမမြင်ဘူးဒါပေမဲ့အခုဆိုလို့စီဟိုကားကမိကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ဟိုဥစားမောင်းလို့ရရေပေါ့နော်အဲအဲ့လိုမျိုးဆိုတော့မိကလေးတွေကိုခွဲခြားဆက်ဆံတာလည်းနည်းနည်းတော့ယော့လာခဲ့တယ်ပေါ့နော်ဟိုဟိုပြောရမယ်ဆိုစစ်ရမယ်ဆိုတနက်ဆိုလည်းဟိုအခုဆိုရင်မိကလေးကင်လို့ရတယ်ယောက်ျားလေးကင်လို့ရတယ်ဟိုရဆိုတော့ဟိုမိကလေးကင်လို့မရဘူးယောက်ျားလေးတွေပဲတွေးနေရတယ်ပေါ့အဲ့လိုမျိုးဆိုတော့အဲ့လိုမျိုးတော့တွေးရတယ်ဒါပေမဲ့အခုကတော့အခုနဲ့ဟိုပူပါရေးခင်းနဲ့အခုနဲ့ကတော့နည်းနည်းတော့မိကလေးတွေကိုခွဲခြားဆက်ဆံနည်းနည်းတော့ယော့သွားတာတော့တွေးရတယ်ပေါ့